ဖေးရမဆိုရင်ဟိုလေးလေးလက်လက်ကြီးခံစားနေဖို့ထက်ဟိုဘယ်လိုပြောမလဲကိုဖြစ်နေတဲ့ကိုရောက်နေတဲ့နေရာလေးတစ်ခုကိုကျေနပ်နေဖို့ပဲလိုပါတယ်ဟုတ် program family ဆိုတာလင်းတယောက်တည်းမှာမမဟုတ်ပါဘူးကဘာရဲ့ရဲ့နေရာအသီးသီးနေပဲအသီးသီးမှာရှိကြတယ်လို့လင်းကတော့ယုံကြည်ပါတယ်ဒါပေမဲ့ဒီဟာတွေကိုစိတ်တက်ကြအားငယ်ပြီးတော့ကိုဆက်လျှောက်ရမယ့်ခြေလမ်းတိုင်းခြေလမ်းတိုင်းကိုမလျှောက်ဘဲနဲ့ရပ်နေမယ်ဆိုရင်တော့ကြာရှုံးမှုများပါပြီလေအဲ့တော့လင်းလို့ပဲဘဝတူအကိုတွေအမတွေညီမတွေကလည်းဒါတွေကိုအားမငယ်ဘဲနဲ့ခွန်အားအဖြစ်မွေးပြီးတော့နေရာတစ်ခုမှာအကောင်းဆုံးရက်တီနိုင်အောင်စူးစမ်းပြီးတကယ်ကိုခက်ခဲနေတဲ့သူတွေအဆင်မပြေတဲ့သူတွေကိုကိုတတ်နိုင်တဲ့ဘက်ကချစ်ရှုပြီးတော့ဟိုဘယ်လိုပြောမလဲလှူဒန်းပေးမယ်ဆိုရင်ဒါအမတန်းမှမုံမြတ်တဲ့လူသားတွေကလူသားတယောက်ဖြစ်မယ်လို့ထင်ပါတယ်။လင်းရဲ့စိတ်မှာတော့ကိုအရွယ်ရလာပြီဆိုတော့လူတယောက်ကိုချစ်ချင်းမုန်းခြင်းဆိုတာမရှိတော့ဘူး။အတတ်နိုင်ဆုံးနေသွားတယ်။နေသွားအောင်လည်းနေတယ်။အဲ့တော့လူကိုလူလိုပဲမြင်တယ်။ယောက်ျားမိန်းမဆိုတာထက်လူဟာလူပဲလူသားတွေကလူသားလိုပဲမြင်တဲ့အတွက်ကြောင့်အားလုံးကိုနောက်ပိုင်းမှာအညှိုးတွေမမာနာတွေပြင်ဆိုင်မှုတွေတိတ်ပြီးတော့နေသွားအောင်ကိုကိုကိုချိန်ချောင်းပြီးတော့ပဲအသည့်နဲ့သတိလေးကပ်ပြီးတော့ပဲလင်းကျိုးစားပါတယ်ရှင်နောက်ပိုင်းကဒီညဘက်ဆိုရင်ဒီတရားဓမ္မလေးတွေနာကြားလာရတဲ့အပေါ်မှာမူတည်ပြီးတော့ဒါတွေကမမြဲသောတရားတွေလို့လည်းယုံကြည်လာတယ်ပြီးတော့ဖေးရမဆိုရင်ဟိုလေးလေးလက်လက်ကြီးခံစားနေဖို့ထက်ဟိုဘယ်လိုပြောမလဲကိုဖြစ်နေတဲ့ကိုရောက်နေတဲ့နေရာလေးတစ်ခုကိုကျေနပ်နေဖို့ပဲလိုပါတယ်လင်းဆိုဒီနေ့ဒီချိန်ထိအောင်မြင်နေတယ်ကြော်ချားနေတယ်လို့လုံးဝမခံယူထားဘူးဘာကြောင့်လဲဆိုတော့လင်းဒီအားလုံးကချစ်ပေးကြတယ်အားလုံးကချစ်တဲ့မျက်စိနဲ့ကြည့်ပေးကြတယ်အားလုံးကချစ်ပြီးတော့မိတ်ကပ်လာလေးပေးကြတယ်အဲ့ဒီအတွက်ကြောင့်လင်းဒီနေရာမှာလင်းအတွက်စားဝတ်နေရေးအဆင်ပြေတယ်လင်းကိုမိခိုးနေတဲ့လင်းရဲ့ကလေးလေးတွေလင်းရဲ့ assistant လေးတွေလည်းအဆင်ပြေတယ်လို့ပဲလင်းယုံကြည်ပါတယ်လင်းကိုလင်းအမြင်နဲ့အောင်မြင်တဲ့သူတယောက်လို့ဘတော်မှလည်းမခံရသူနောက်လည်းခံယူလာမှာမဟုတ်ပါဘူးရှင်။လင်းကတော့သင်တန်းဖွင့်တဲ့ကြီးရွယ်ချက်ကလေအဓိကလင်းကကြတော့ဒီကလေးလေးကိုပေါ့နော်လင်းတို့ဖြတ်သန်းလာရတဲ့အနည်း20ဖြတ်သန်းလာမှုပေါ်မှာမူတည်ပြီးတော့ဒါကိုအခြေခံပြီးတော့ကလေးလေးကိုအဓိကစာတွေးတဲ့တည်းလက်တွေးကိုပို့ဦးစားပေးတယ်။ဘာဖြစ်လို့လဲလက်တွေးလှုပ်တဲ့အခါမှာအရန်ကိုခက်ခဲတယ်။ဟိုကြီးရတာလွယ်ပေမဲ့တကယ်ကိုလက်တွေးမှာလိမ့်ချေထုံးဖွဲ့ရတဲ့အခါမှာအမတန်မှခက်ခဲရယ်ဆိုတော့သူတို့မြင်စေခြင်းနဲ့သိစေခြင်းအဲ့ဒါကြောင့်သူတို့စူသင်တန်းစူရယ်ပြောသင်တန်းပြောရယ်တကယ်ကိုတကယ် practical တွေနောက်ပိုင်းဆိုရင်တကယ်ပွဲလမ်းသဘင်တွေပါအလှကျခေါ်ခေါ်သွားပြီးတော့ကလေးတွေကိုပါတကယ်ပွဲတွေမှာဒါဘလို့ဝေးရတယ်ဒါဘလို့နော်ဟို make up လိမ့်တဲ့ယုံနဲ့လင်းတို့ make up artist တွေရက်တီလို့မရဘူးလေ make up လိမ့် artist တယောက်ဆိုတာအမြင်နဲ့အဖက်ဖက်ကဝိစုံဝိတက်ကမယ်နောက်ဆိုထမသိန်းဝိတက်ကမယ်တောင်ရှည်ဝိတက်ကမယ်ဖနက်ကဆာစီးပေးရမယ်အကုန်လုံးကိုငါ make up artist ပဲဆိုခြေမိုးပြီးထိုင်နေလို့မရဘူး make up artist ဆိုတာသရိုးသမီးတယောက်ကကိုယ့်ကိုယုံကြည်လို့လာအပ်ပြီဆိုတော့သူနဲ့ကိုယ်နဲ့ကဘာဖြစ်သွားပြီလဲဆိုအဲ့ဒီအချိန်မှာသူနဲ့ကိုယ်နဲ့ကညီမတော်၎င်းမိသားစုလို၎င်းဖြစ်သွားတဲ့ကြောင့်ကိုယ့်ရဲ့ညီမလေးတယောက်ကိုယ့်ရဲ့တူမလေးတယောက်မင်္ဂလာဆောင်လို့ခံစားပြီးတော့မိသားစုတယောက်ထဲကမိသားစုဝင်တယောက်မင်္ဂလာဆောင်လို့ခံစားပြီးတော့အစအဆုံးလုပ်ပေးရမယ်လို့လင်းကတော့အမြင်လင်းပါဝင်လင်းရဲ့ assistant တွေရောလင်းရဲ့တင်နန်းသားတင်နန်းသူတွေရောလင်းဒါမျိုးအမြဲတုံ့ပြန်ဆုံးมาပြပါတယ်ရှင်လင်းကတော့အဲ့ဒါတွေကလင်းရဲ့ professional အလုပ်ဖြစ်တဲ့အတွက်ကြောင့်လင်းအတွက်ဒါရှက်စရာကောင်းတဲ့အလုပ်မဟုတ်ဘူးလင်းရဲ့အလုပ်ဒီလင်းသရိုးသမီးစင်မော်ထိတကယ်ကိုစိတ်ချမ်းချမ်းသာသာနဲ့ပြုံးပြုံးရွှင်ရွှင်လေးရောက်သွားတယ်ဆိုရင်လင်းအတွက်ကအဲ့ဒါပီတိပါပဲလင်းအဲ့ဒါလေးအကြောင်းလင်းရဲ့ assistant လေးလည်းအမြဲဆုံးมาတယ်အမြင်နဲ့ customer ဆိုတာစိတ်ရှည်ရမယ်သိခံရမယ်ဒါလေးတွေဒါလေးတွေလို့လို့လုပ်ပေးရမယ်ဟိုတချို့ကြတော့ဒီလိုဖြစ်ချင်တယ်သူနဲ့မလိုက်ဘူးဆိုလဲကိုကနားဝင်အောင်ပြောပြနိုင်တဲ့အစွမ်းရှိရမယ်ဆိုပြီးအရာအလုံးလင်းသွန်သင်ဆုံးမဖြစ်ပါရဲ့ရှင်ဟုတ်ခက်ခဲပါရဲ့ရှင်လူဆိုတာကတော့ခက်ခဲတယ်ခက်ခဲတယ်ထိုင်ရုံနေလို့လဲအဆင်ပြေမှုဆိုတာရှိချင်မှရှိလာမှာလေအဲ့ဒီအတွက်ကြောင့်ခက်ခဲပေမဲ့လည်းလင်းအမြဲပြောသလိုပဲကိုဖြစ်နေတဲ့နေရာကိုဖြစ်နေတဲ့အချိန်မှာဟိုဒါလေးကိုဟိုကျင့်တဲ့ဒါတော့မဟုတ်ဘူးဆိုပေမဲ့ရောင်ရဲတင်းတိမ်တက်ဖို့ကလူတိုင်းလူတိုင်းအရေးကြီးတယ်လို့ထင်ပါတယ်အမှန်တမ်းပြောရင်တော့လင်းလဲကလေးတွေအများကြီးနဲ့ဖြတ်သန်းရတာဆိုတော့ဟိုအရန်အဆင်ပြေတဲ့နေရာမှာတော့မပါပါဘူးရှင်ရှိပါတယ်ရှင်စိတ်သက်အနေနဲ့အတက်ကြရရှိလာတိုင်းရှိလာတိုင်းဖရားကုံတော်တွေဖရားရဲ့မြတ်တာတုတ်တွေဟိုပေါ့နော်ပရိစိတ်တာတွေအဋ္ဌထံဝင်တာလေးတွေပွားများဖြစ်တော့အဲ့စိတ်ကိုသိပ်ပြီးတော့မရောက်တော့ဘူးပေါ့နော်တခုခုထွက်ပေါက်တခုရပါတယ်လို့ထင်ပါတယ်ရှင်ဟုတ်ကဲ့ဝင်ဖြစ်ပါတယ်ဘာသာရေးအဋ္ဌထံဆိုတာတော့ကိုကငငယ်လေးတည်းအဖွားနဲ့နေခဲ့ရတာဆိုတော့အဖွားရဲ့တုံ့တင်ဆုံးမမှုနဲ့ဖရားရှိခိုးတာ
တရားတော့မထိုင်နိုင်သေးဘူးပေါ့နော်ဒိဋ္ဌံဝင်တာပတိလေးစိတ်တာဂုံတော်တွေပွားများတာတော့အမြင်နဲ့ငငယ်လေးတွေကအပွားအသွင်သွင်ဆုံးမမှုအောက်မှာကြီးပြင်းခဲ့ရတဲ့သူတယောက်အနေနဲ့ဒါလေးတွေကတော့လင်းအမြင်လို့ဖြစ်ပါတယ်ရှင်အာလင်းရဲ့ blog လေးတွေရောလင်းရဲ့ makeup လေးနဲ့အစီအစဉ်လေးတွေရောအာကြီးရှုအားပေးစားတဲ့လင်းကိုချစ်ရတဲ့သူတွေလင်းကိုခင်တဲ့သူတွေအားလုံးပေါ့နော်ကျမ်းမာချမ်းသာကြပါစေအမြင်ဆုံးကတ်ကြီးသုံးမမှာလည်းကျော်လွှားနိုင်ပါစေလို့ဆုတောင်းပေးပါတယ်ရှင်